ကျွန်တော်တို့ကြည့်ပြီးကုထုံးကအကြံပြီးပြောရင်တော့အသာဟာရနဲ့ကုသတယ်မမှန်ခင်စားတော့ပြီးတော့ကုမယ်ပြီးတော့ပုံမှန်လေးကျင်ရလို့လူတွေအဲ့တော့ဒီထဲမှာပုံမှန်လေးကျင်ရလို့လူညာဘယ်နှယောက်ရှိပါလဲခင်ဗျာဆိုအကြရစာရင်ပေါ့ကျွန်တော်လည်းပါတယ်ဆိုတော့ကျွန်တော်မပါဘူးရှင်တယ်ပါဆိုကျွန်တော်တို့ကပါပါတယ်เนาะအခုညားလာပြီကျွန်တော်ဒီလိုခေါ်ပြောပေးလို့လည်းကျွန်မပေးခြင်းအဲ့ဒါတော့ပုံမှန်
ပြီးတယ်ဒါပေမဲ့ဦးကျွန်တော်စားတဲ့စံတွေကအဲ့ဒါကြီးမရှိတော့ဘူးအញ្ញံဖြူတယ်အဲ့တော့နော်အဲ့တော့ဦးနောက်ပိုင်းမှာသူတို့ဟိုးဂရိတ်မဂျုံဆိုတဲ့ဂျုံစီးပဲဒီလိုပဲအဲ့ဒီဟိုးဂရိတ်နဲ့လုပ်ထားတဲ့ကျွန်တော်ပေါင်မုန့်တွေဒါဆိုရင်ကျွန်တော်ကဟိုးဂရိတ်တွေဒါတွေကကျွန်တော်ဖိုက်ပါရတယ်အမြင်ရကြတယ်နောက်တစ်ခါစတ်ဆိုခေါ်တဲ့ဂစီဓာတ်တွေပေါ့ဂစီဓာတ်တွ